ကလေးပြောဆောင်နေရတကယ်ကိုမရှိတော့လားဟာမရှိဘူးလို့အလဲမောနဲ့ခခဆိုတဲ့တငယ်ချင်း၃ယောက်ဟာဟိုးငငယ်လေးကတည်းကအတူတူပျော်ရွှင်စွာဖြတ်သန်းလာကြတယ်သူတို့နှစ်အရွယ်လောက်တုန်းကပေါ့ဟမ်ဒါရင်းရနှစ်အရွယ်ဟိုတအားများသွားလိုက်ရဲ့အဲ့ဆိုငါနှစ်လောက်လုပ်လိုက်မယ်လေနော်ကလေးပြောဆောင်နေငှားရလို့မရဘူးလားဟာမရှိလို့ပါရဲ့သူတို့ဟာ9နှစ်အရွယ်လောက်ကစားပြီးအတူတူဆော့ကစားပေါင်းသင်းလာကြတယ်ဒါပေမဲ့သူတို့3ယောက်မှာဇယိုက်လေးတွေကတစ်မျိုးစီရှိကြတယ်ဒီမှာမေးရမုတ်ပေးလိုက်တဲ့တူတူဝေစားတဲ့ငါခွက်တဲ့ဘူးရောက်ခွက်ပြောပြီးငါခွဲပေးမယ်ဒါငါလည်းမေးရတာနည်းနည်းကိုအဲ့လိုမလုပ်နဲ့လေခကနေယူထားတဲ့အပိုင်းကအကြီးပဲအဲ့လိုလူလည်းမကြပေးငါညီအောင်ညီပေးမယ်ပြဟိုနောက်ခု What 哎呦我的妈ဟာနည်းလိုမလုံးနဲ့လေဒါမကြည့်သေးသွားပြီမညီတော့ဘူးအဲ့နှစ်ခုကညောင်ပြန်ကြိုက်ပဲညီတော့ဘူးလားကြည့်ကြရနည်းနည်းအေးလုပ်ပေးမယ်အများအားငါပဲလုပ်ပေးရတဲ့ဟာ哎呦我的妈နော်နည်းနည်းယူနေနော်ခက်ရအောင်မဟေးညီသားပြီမောတော်လိုက်တာနောက်ခါမုတ်ထားလို့ရှင်ငါတို့နေမဲမြက်ခွဲပြီနော်အေးပါညီရိုင်းနော်လုပ်ပေးမယ်အများငါပြန်တော့မယ်နေုံလေးပြီးမပြန်လာခဲ့မယ်ငါကောင်းဒီနိုခဲသွားစားရအောင်မှာစောင်းမလေးကောင်းပြီလားဘာကြီးလဲကောင်းနေဆိုတာကောင်းတယ်လို့ပြောတာနိုခဲလို့ပြောတာဒီလိုနဲ့သူတို့လေးတွေဟာ9နှစ်10နှစ်အရွယ်ကိုရောက်ရှိလာခဲ့တယ်။အော်9နှစ်10နှစ်ဆိုတော့လေ9နှစ်10နှစ်ပေါ့ဟာ။ကလေးပြောဆောင်နေရတကယ်ကိုမရှိတော့လားဟာမရှိဘူးလို့ရုံးနဲ့ဆောရတာပြင်းလာပြီးလဲသွန်းနှမ်းဆော့မလားဆော့ကြမအောင်။နေဝါတို့ဒီနေခဏဝင်ငါကဘလို့နိုင်မှာဟုတ်တယ်ဟဲ့ငါတို့တော့အဲ့မှာဘသူအားရှိဆုံးတော့ငါရှိဆုံးငါအားရှိဆုံးလေငါဒီထဲမှာလူကောင်ရှိဆုံးမဲ့ဟာကိုနင်လူကောင်ပဲကြည့်ငါတော့အားမရှိဘူးအားရှိတယ်ရှိဘူးဒီလက်ငါပြောပြမယ်ငါလဲကိုနေတော့တယောက်တလဲတွန်းကြီးအကြာကြီးတွန်းနိုင်တဲ့သူကအားဖို့ရှိလို့ပဲငါတွန်းမှာငါလည်းတွန်းမှာတယောက်တလဲတွန်းကြီးငါတွန်းမှာခါတွန်းတော့အားရှိတဲ့နေတော့လေဟာချာခိုချေကိုတဆဲဟာခေါ်ရတဆဲတွန်းလာတော့လင်းတွန်းငါစက်တိရအောင်တွန်းပြမယ်တွန်းမြ哎呦我的妈နေတော့အလေးရခါတော့မပြေဘူးနော်ရငါငါချာခိုချေကိုတဆဲဆက်အဲ့ဒီဆက်တိရခါဆက်တိပြန်ပြန်အကြည့်တော့ငါအကြည့်တော့ပြန်ခါတော့ပြမယ်နေကောင်းတယ်လို့ပဲဆောက်ကောင်းတော့တာဟမ်မွန်ဘိုင်စားနေချိုးချင်လားငါတို့လည်းကျွုံးလေခါတယ်မစားနဲ့哎呦我的妈ညီပြသားကောင်းနေပုံကြီးရောကုန်သွားကက်စီနဲ့မွန်းမဟုတ်ဘူးငါမေကြီးရငါကိုတရက်ကိုမနဲ့နှလုံးညနေနှလုံးလေးလုံးပဲကျွေးလို့စားကြည့်ရင်နင်တို့မေကိုဝဲခိုင်ကောင်းဒီတဲ့ညံကောက်နဲ့ကွမ်းမယ်နော်မလဲပုံမှာကက်စီနဲ့ချင်းမှာငါတို့မုံကြောက်စားပြီးတော့ငါတို့ကြာမုံကျွေးရတယ်မုံကြာမကျွေး哎呦我的妈ဒီလိုနဲ့သူတို့ဟာ12နှစ်အရွယ်ကိုရောက်ရှိလာခဲ့တယ်12နှစ်တဲ့22နှစ်တောင်မဖြစ်နိုင်တဲ့ရုပ်တွေကို12နှစ်တဲ့ကလေးပြုံးဆောင်မရှိဘူးလို့ပြောနေတဲ့ဟာကိုဟာမောင်စားရအောင်လေဟုတ်တယ်ဆာမစာမြန်ကျွန်တော်နဲ့ရိုက်ပါလို့ပြောထားတယ်ဒီနေ့စာမင်းမလားဘာလဲတော့လွယ်ပါတယ်ခဏတည်းကောက်ချက်လို့ရတယ်အောင်နေတော့ကလည်းရပြီဘူးခါခဏနေတော့ညံကောင်းတာခဏတည်းကြက်ရတယ်ကြည့်မနေနဲ့ဟုတ်တယ်နော်ဟိုတက်တော့ခေါ်မနေနဲ့သူကတော့ကြက်လိုက်ရမှာမဟုတ်ဟိုဟာစာကြက်တာကြာတယ်ငါ့ကိုအဲ့လိုမပြောနဲ့ငါလည်းညံကောင်းတယ်နော်ခဏလေးနဲ့ရတယ်နော်ပြီးမှကြက်မယ်
Very good, very good. ဟေးကျမလာပြီ ကဲဆီယာမစာမေးမယ်လို့ပြောထားရနော်ဒီနေ့ဟုတ်မရတဲ့သူကတော့ချိန်လုံးအမွန်ပါဇက်ကအစနဲ့ပါဇက်နဲ့မပြတ်ဘူးနော်ကဲထစေစောနိုးစားတိုက်တော့ဒီထူးချွန်ထူးခြားခြားကောက်မွန်ဒီနိုင်ယံအစအောင်နဲ့ကာယထားတော့အရာပကြီးရပေါ်ရေးချဲတော့အတတ်ပညာကဲတော်တိုင်ကဲခခမောင်မဲ ပြစ်တင်ပြစ်တင်အော်ပြစ်တင်တိမ်မောင်းဒီ အားထလက်စွမ်းလက်စ လက်စွမ်းလက်စားကတစုံတူတစုံတူ ထွက်လာခဲ့ချိန်လုံးနော်ဒီလောက်ပြောထားတဲ့ဟာကိုအလေးအထောက်ပံ့ 6 ban ထွက်ခဲ့ချိန်လုံးဟဲ့မောဆရာမမထွက်သေးဘူးဘာတွေစားနေပြန်တော့နေဟောဆရာမဟိုကောင်းတီနိုခဲအားစလေးတောက်တာပါရှင်နင်တို့ချားမလားယင်ထားပါညောလဲညံကောင်းတယ်စားသူကလေမနဲ့နဲ့လုံးညနေနဲ့လုံးတရက်ကို၄လုံးစားရတာငါလုံးညံကောင်းကျင်ရင်စားဒီလိုနဲ့သူတို့ဟာအသက်30အရွယ်တက်လက်ပိုင်းကိုရောက်ရှိလာခဲ့တယ် အမလီတော်သေးတယ်အသက်30ကိုရောက်လာတယ်ဘယ်နဲ့ဒီရုပ်ကြီးတွေနဲ့နှစ်နှစ်အရွယ်တရုပ်ဆောင်ကြရတယ်ငါစိတ်ဆင်းရဲလိုက်တာ ဒါတော့တမီးတို့တက်တက်ရှူရှူဆော့နော်ရံမဖြစ်ရဘူးဘိုးမကြရအောင်အချင်းချင်းမနိုင်သားရအောင်နော်လုံးဝမနိုင်သားရအောင်အဲ့ဒါမကောင်းဘူးမေတို့ငယ်တော့ဆိုလေ သူကပဲပြောရတယ်ရှင် ငါတို့လည်းငါတို့ကလေးတွေကိုညံကောင်းပြီးထမ်းမြောင်လို့ကောင်းဒီနိုကဲအမြဲကျွေးပါတယ်နော် အမမင်္ဂလာပါရှင်ကောင်းဒီနိုကဲဟာဆိုရင်ကလေးငယ်များအုံနောက်ညံရဲ့ဖွံ့ဖြိုးမှုအတွက်အဓိကကျတဲ့ DHA ပါဝင်ပြီးနယူးဇီလန်တင်သွင်းသောအကောင်းဆုံးနွားနို့တူနာငါးကြီးစီနဲ့အခြားသောအရည်သွေးမြင့်ကုန်ကြမ်းများဖြင့်ထိုင်းနိုင်ငံမှာထုတ်လုပ်ထားပြီးထိုင်း FDA ရောမြန်မာ FDA ပါရရှိထားသည့်အတွက်ကလေးငယ်များအတွက်ယုံကြည်စိတ်ချစွာတိုက်ကျွေးနိုင်ပါတယ်ရှင်ကလေးငယ်များအသက်2နှစ်မှ12နှစ်အရွယ်အထိအစာစားပြီးချိန်တိုင်းမနက်နှလုံးညနှလုံးတစ်နေ့4လုံးတိုက်ကျွေးနိုင်ပါတယ်ရှင် ကောင်းဒီနိုကဲရဆိုရင်ဖြင့်ကလေးတငယ်များနှလုံးသွေးကြောဆိုင်ရာယောဂမဖြစ်အောင်ကာကွယ်ပေးပြီးအမြင်အာရုံကောင်းမွန်စေကအယုစစ်တန်ပါစေပြီးအရက်ရှည်စေပါတယ်ခင်ဗျာ ကောင်းဒီနိုခဲရဆိုရင်ဖြင့်ကိုခံအားကောင်းမွန်၍ခန္ဓာချင်းကင်းဝေးကအစာချေဖြတ်မှုအားကောင်းပြီးဝမ်းမှန်စေုံတာမကညာဘက်လည်းကောင်းစွာအိပ်ပျော်လို့ကလေးများအတွက်ရွေးချယ်ဖို့အသင့်တော်ဆုံးပါပဲရှင်